ထုံးမြိုင်လဲအရင်ကထုံးမြိုင်မဟုတ်တော့ရပါဖြစ်သူထေးကြီးကိုလဲအိမ်နောင်ရက်တာချပေးခဲ့ပြီတင့်တင့်သောအရာများလဲခွဲဝေပေးခဲ့ပြီဦးကြီးဦးကျော်လာထံမှဗဟုသုတများလဲဆယ်နှစ်နေပါရခဲ့ပြီနိုင်ငံရေးစီးပွားရေးအခြေအနေများကိုသုံးသပ်စိတ်ဖြာနိုင်လာခဲ့၏တားလေးပညာရေးလဲစိတ်ချခဲ့ရပြီတင့်တင့်လျှောက်ပတ်စွာစူဆောင်းမိပြီမို့အတန်ငယ်စိတ်အေးလက်အေးရှိသွားတော့တယ်။စဘာပေပဲနှမ်းပေါ်ပေစဘာလောင်စသည်တို့လောက်ကင်တန်နေပြီ။မြို့မှာအနေကြလာတော့အေးကြီးလဲတသွေးတမွေးနှစ်တမန်းစီကျိုးကမဟုတ်တော့နှစ်အတန်ငယ်ကြလာပြီမို့မြို့မှာနေသားကြသွားခဲ့ပြီ။ရွာတို့ပြန်မနေလို့ဒီမှာဟောဇာတိကိုရမ်းမာဤသို့တော့ငငယ်လေးတွေကမြို့ကိုရောက်နေတော့မောင်ထွန်းကြီးအတွက်လူမှန်တိစအရွယ်မှစ၍မြို့မှနေလာရသူဖြစ်ကမြို့မှပဲငယ်ပေါင်းများတငယ်ချင်းများရှိသည်ရွာမှမရှိခလေးကမပြတ်လို့၍သူလည်းပြန်မရောက်ခဲ့ကြဦးကြီးဦးကျော်လာကအရင်ဆုံးလူလောကကိုကြောခိုင်းသွား၏သူချစ်စနီးကိုလည်းစိတ်ချလက်ချထားသွားလေသည်အရေးတော်ခင်တင်ကလာပိုင်းသာချ၍ခင်မွန်းတန်နောက်သို့လိုက်သွားခဲ့သည်ထုံးမြိုင်အေးကြီးတို့ကအသက်40တန်းနေပါလောက်ရောက်ကုန်ကြပြီ။ဒေါ်ခွေးမှလည်း80လောက်တော့ရှိနေပြီ။မောင်ထွန်းကြီးလေးလည်း6တန်းရောက်လာပြီ။လူကောင်ကခက်ထွားထွားမှုအဖေတူသည်ဟုပြောရမည်။မြို့မှကြီးသူဖြစ်၍မြို့ကိုတော့အတော်ကျွမ်းကျင်သည်။မုတ်ဆိုးထွန်းမြိုင်ဤသားဟုပြောရမှာတော့လူတိုင်းယုံကြည်ကြမည်မထင်။အင်ရှင်တို့ကမရှိကြတော့သည့်အခါထွန်းမြိုင်မိသားစုကအင်ရှင်ဖြစ်နေကြလေသည်။ဒေါ်ခွေးမကလည်းအသက်အရွယ်ရလာပြီမို့မြို့မှာပဲအနေများလာတော့သည်ရွာနှင့်အဆက်ဆက်ဟု၍ထုံးမြိုင်တယောက်သာသွားလာလောက်ကင်နေလေသည်ကွန်မြူနစ်တို့တောခိုကြသည့်အခါကဂျပန်ခေတ်စစ်လက်နက်တနက်များစွာကိုခိုးဝှက်သိမ်းဆဲထားကြရာသူတို့တောခိုသည့်အခါအများစုကင်တွယ်ကြသည်မှာဂျပန်ရိုင်းဖယ်တို့သာဖြစ်လေသည်ကျေးလက်ဒေသကတော့ရိုင်းဖယ်ကိုပိတအောင်မဆိုတဲ့လိုင်ဖိုကြီးဟုခေါ်ကြတယ်။ပေါင်တယ်။ပေါက်ခေါင်းနယ်တို့တွင်သွားရည်လာရည်ကတဖြည်းဖြည်းခတ်လာကြသည်။အစိုးရနှင့်ကွန်မြူနစ်အဖွဲ့တို့ငြိမ်းချမ်းရေးအတွက်တွေ့ဆုံဆွေးနွေးကြတော့လေ။မအောင်မြင်ဟုတရင်ကြကြရသည်။ကွန်မြူနစ်တို့ကတဖြည်းဖြည်းနေကျယ်ပြန့်လာနေ၏။ရွာတကာနေတကာမှာကြောရိုးတို့နေရာယူလာကြနေသည်။သူတို့ကိုတတိထားဆက်ဆက်နေကြရည်။နီးရတာကိုကြောက်ကြရ၍ဒေသနေသူတို့မှာမချစ်တော်လဲအောင်ကာနန်းနေရသည်။1960ပြည့်နှစ်ရွေးကောက်ပွဲတွင်နှစ်ချမ်းကွဲသွားသောဖစပလအဖွဲ့တည်သာအဓိကရှင်ပြန်ကြရ။ဦးနှုခေါင်းဆောင်သောတန်ရှင်းဖစပလကဥပါဆွေဦးကျော်ငိမ့်ခေါင်းဆောင်သည့်တည်မြဲဖစပလအဖွဲ့ကိုအနိုင်ရရှိခဲ့ပြီးအစိုးရတရဖွဲ့နိုင်ခဲ့သည်။မောင်ရီဖြိုးဖြာညနေခင်းကုံဆုံးချိန်မှာလူတစုထုံးမြိုင်အိမ်ရှိရောက်လာကြ၏။လက်နက်တချို့လည်းကင်ထားကြသည်။ဒေသခံကြောရိုးလည်းပါ၏။စုစုပေါင်း10ဦးခန့်ရှိမည်ထင်သည်။ဟေးထုံးမြိုင်ဟုတ်ခတ်တင်းတင်းအော်ခေါ်၏။ထုံးမြိုင်ကကြားသည်။မြင်လည်းမြင်သည်။အနည်းဆုံးထေးကြီးကထသွားပြီးဖြစ်၏။အော်ဦးဆိုင်တို့ပါလား။ကိုထုံးမြိုင်ကနောက်ဘေးမှာနွားစာထည့်နေတယ်ကျွန်တော်သွားခေါ်လိုက်မယ်ဟုဆိုကထမီအပြုထုံးမြိုင်အနားရောက်လာတယ်ဒါတော်လန်သောတက်နေတော်ကဘိုးချမ်းမြမင်းကြဖို့မှာပေါ့ဟုဦးစိန်ကပဋိသင်္နာရပြုတယ်ထုံးမြိုင်ကပြန်မဖြစ်အရက်ပုပ်ပုပ်ခမဲမဲဝဝထိုသူကိုစိတ်စိတ်ကြည်နေ၏ဒီလိုကမင်းသတင်းတွေကဒီနေမှာနာမည်ကြီးလာတယ်ဒါကြောင့်ငါတို့တော်လိုင်းရဲ့အဖွဲနဲ့ပူးပေါင်းစေချင်တယ်။မင်းလူတွေအကုန်ငါတွေ့ပြီးွားပြီ။အားလုံးကမင်းသဘောပဲတဲ့။ကဲအချိန်တိတ်မရဘူး။မင်းသဘောကရောဘလို့လဲ။ဟုဘိုးချမ်းများကမေးသည်။လူရည်လည်းနေပြီးဖြစ်သည်။ထုံးမြိုင်ကအချိုတတ်သည်။ထိုင်ကြပါအောင်လေ။တဖြည်းဖြည်းပြောကြတာပေါ့။ကျွန်တော်လူတွေအိမ်ကမိသားစုတွေလည်းမင်းအုံမပေါ့။လာပါထိုင်ကြပါ။ဟုလော့ကက်ဝက်ပြူလိုက်သည်။ဦးဆိုင်ကဟုတ်သားပဲဘိုးကြီးတို့ကလည်းမောပန်းလာနေကြတာနားနေရင်ရေနွေးတောက်ကြအောင်ပေါ့ဟ
Who so ga? Along with la jade. Tosin a kaga. Tanashe. You see my dollar ye. Lay am ye we ten ye. A ten me night a pisha ye. Sat the pit. Gom you net a call. Nasan ga lens in disound is a gala pide. Anani disau ye. Massad de the mo. Gom you netto e. Tilt tote that lens e. Ni nine mumashito. Jin sai da kaye. Tossily lens in my body the mo. Swing with diamond way, shiny diddy. A soya sit down yarn it, gum your nitto, champagne yank a type way pitaddy. Don in needle, bow calm your gole, nya a calm mong ye cool way. Ho ma di ma, a down man win yaw pickadaddy. Boot ham ya so de ga, bound in eh? Bow calm name ya e, darwin can who so de. Tom yan am ledo, gum your nitty am ya go, na you what can ho de. Tom yan ga, in like de. Majadita, dadita. Now so, do go to ya ho ye wado a car. Min sins abo gua, dolan yima. Min lo a dujon shituri, myaji lure hu. Ni gong choga, yan doa dali de. Nga imale, deny lo jade gua. Bah remember the boo. The rosagari ga. The rosagalongi ga, jiji re. Bah ma namalebu. Disima dolan ye suro. Doga shigari a gong tabi. Shuro na. Shout like yam a lolo bay. Who go ten haga? Sigh with your day. Nyati garo, ba mamma bio. Evia. The loga, lazy town piama. A soya done it through deadly. Type way pizarro. The great of ya pizza ye. Jari ma lu like sunny dialo, the tiny got 20 day. Who tom yanga bio day? Kataga, de da can't joy your riguba. The noruga, the de tiny diale me. Man jabo, Tom Yan. Me machine, deep in the nariga, Macamo lasuma. Me piao nilo, ma la cantanida. Who go jan haga, so ye say pepio e. Matuba bubia, bacamale, bones in two tayare. Nyanya lapinida, beg any blue jeez and you win am lelo lenny yare. Who Tom Yan gabian pia ye, the guards are to the chest lanty like they. Did the mine win to lineda? Shut the bat and I gave you who. Do got tin hardy. Do do, Jacu a car, kick a lag a dunsu nibi lamadi doji. Tunyaga, Nyaza sabi day. Tasty do limia, aya wimpy now. Mosu tumya, be doa palo de gudo. Do de yaw be de limi. Do lana, da do, da she, duly. Nyare a tune, a bien tradoi. Mulling anima pianadi.